လက်ဖက်စာစက်သွန့်ဖြူကြော်ကြဲနေလေးဖြစ်ပါတယ်။တနေ့တော့ကပေးကြော်ညီတင်ပေးတော့ကလေးစက်သွန့်ဖြူကြော်မပါသွားဘူး။ဒီကစက်သွန့်ဖြူတွေကဈေးလေးကြီးတယ်ပြီးလို့ရှိရင်မှော်နယ်ဆက်တယ်။ဒါကြောင့်မလို့မမီကိုယ်တိုင်းမကြောစားပဲနဲ့ပမာပြီးကပဲထေလာပြီးတော့စားပါတယ်။နိုင်ရင်သားမနေတဲ့သူတွေကလက်ဖက်စာစက်သွန့်ဖြူကြော်ပြတ်နေကြတယ်ဆိုလို့မမီကြဘူးနာဝရှိတဲ့နေလေးနဲ့ကြော်ပြီးတော့တင်ပေးလိုက်တာဖြစ်ပါတယ်။စက်သွန့်ဖြူကြော်ကြော်ဘူးတွေ ကွန်စားထုံးလိုအပ်ပါတယ်။ဒါမှမီးစီမရှိတဲ့ထုံးမှုတွေကိုပြလိုက်တယ်။အိန္ဒိယဆိုင်မှာဝယ်လို့ရတယ်၊အေရှန်ဆိုင်ဒီမှာလည်းရှိတတ်ပါတယ်။ကွန်စားထုံးလက်ဖက်ရည်စုံတစ်စုံကိုရေတလီတာနဲ့ရောပြီးဖျော်မယ်။အပေါ့အရေတွေကြီးလာတဲ့ထီအောင်စောင်းရပါမယ်။မမီးကနမူနာအနေနဲ့ပဲလုပ်ပြတာမို့လို့စွတ်ွံဖြူတစ်လုံးကိုပဲသုံးပြီးတော့လုပ်မယ်နော်။အခွံနှွာပြီးတော့သူ့ကိုကြိတ်ပါမယ်။ပြီးခဲ့ကောင်မှလိအတန်နိုင်ဆုံးအထူပိုင်းကြီးအောင်ဖြီးပေးပါ။သာမကြော်တဲ့အခါအကျက်ကြီးပါလိမ့်မယ်။ ကျက်သွံချ Menschen, ိုရီအလုံးလှီးပြီးသားပြီးဆိုလို့ရှိရင်ခွက်တစ်ခုထဲမှာထည့်ပါမယ်ပြီးလို့ရှိရင်ထုံးရေကြီးမြေအောင်လောင်းထည့်မယ်သမအောင်မွေသေးသေးလို့ရှိရင်နာရီဝက်စင်ထားပေးပါမယ်အချိန်ပြည့်သွားတဲ့အခါထုံးရေကြီးတွေကိုတော်နိုင်နေကျက်သွံချိုရေအေးနဲ့သုံးခင်းပြန်လောင်းဆေးပေးပါမယ် ကျစ်စွထားတဲ့ကြက်သွန်ဖြူလေးကိုရေစိုအောင်သေချာလှုတ်ခါပြီးစစ်တယ်။ပြီးရင်ပေပါထားဝဲပေါ်မှာတင်ပြီးတော့ဖြန့်ခင်းထားတယ်။နေပူမှာတနားကြီးလောက်လှမ်းပေးလိုက်တယ်။၆တွေ့တော့လှမ်းတာမဟုတ်ဘူးตุ้ยตุ้ยလေးဖြစ်သွားအောင်လှမ်းပါရဲ။ Microwave အပူကန်နဲ့ခွက်ထဲမှာစီထည့်တယ်။ပြီးလို့ရှိရင်သူ့အဖုံးဖုံးပြီးတော့ Microwave ထဲမှာ1မိနစ်အပူပေးလိုက်တယ်။ပြီးရင်ခုနကတွေ့နေတဲ့ကြက်သွန်ဖြူလေးကိုထည့်ပြီးတော့ဇွန်လေးနဲ့မွှေပေးမယ်။ ပြီးလို့ရှိရင် microwave ထဲမှာ7မိနစ်ခွဲအပူထည့်ပြီးပါတယ်7မိနစ်ခွဲပြီးတော့ထုတ်တယ်ထူပြီးလို့ရှိရင်အကြက်ညီအောင်ဇွန်းလေးနဲ့တစ်ခါထပ်ပြီးတော့မွှေပေးတယ်ပြီးရင်နောက်ထပ်7မိနစ်ထပ်အပူပေးတယ်အချိန်ကြီးတော့ထုတ်ပြီးတော့ဇွန်းနဲ့မွှေပေးပါပါနောက်တစ်ခါစက္ကန့်30အပူပေးတယ်ပြီးလို့ရှိရင်အခုနေထားရပါပြီနောက်တစ်ခါအပူပေးဖို့မလိုတော့ဘူးဒီစီဘူးထဲမှာပဲကြက်သွန်ဖြူကြော်လေးတွေကိုမွှေပေးလိုက်ခြင်းအားဖြင့်အောင်ရှင်းတဲ့လာလိုက်နဲ့ အရောင်ရလာပြီဆိုလို့ရှိရင်ဆယ်ပြီးတော့စီစုပ်စက်ကူပေါ်မှာအေးအေးခံထားမယ်အေးသွားပြီဆိုလို့ရှိရင်ကြက်သွန်ဖြူကြွွတ်ကြွတ်လေးထုံးဆောင်လို့ရပါပြီ